ကျွန်တော်ဥပန်တို့ကိုစသီးတာစသီးတာကတော့ကိုကိုရဲ့အကောင်းဘောဟိုဘာကန်2010တန်းတော့ကသူဥပန်တို့ကြောင့်စပြောတဲ့အချိန်မှာကျွန်တော်သူဟိုပြောတဲ့ဟာလေးကိုနားထောင်ပြီးပြောဒီဥပန်တို့ကိုသိတာပါဘောအခုကျွန်တော်ဒီ ဒီလုပ်နေတဲ့ဟာမှာလဲကျွန်တော်ပါဝင်ပြီးရေးပေးနေပါတယ်။နောက်ဒီအားလုံးအဆင်ပြေအောင်ဥပန်တို့ယူဇာဂိုက်ထုတ်ဖို့အတွက်လဲကျွန်တော်မိုင်းအွန်ထရန်စလေးရှင်းဝိုင်းဝန်ပြီးရေးထရန်စလေးရှင်းတွေလုပ်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။ဝင်တို့ကျွန်တော်သဘောကျတဲ့အကြောင်းအရာတော့မှန်တမ်းပြောရင်ကျွန်တော်ဝင်တို့ကိုသုံးရတာစိတ်မတန့်ဘူးပေါ့။ သူများဟာကိုသုံးတယ်လို့မျိုးခံစားရတယ်။အဲဒါကြောင့်ဥပန်တို့ကလုံးဝ free လဲပေးတယ်။လုံးဝလွတ်လပ်တဲ့အတွက်ကြောင့်ကျွန်တော်ဥပန်တို့ကိုနှစ်သက်ပြီးတော့သုံးခဲ့တာပါ။